ပရိသတ်များအားလုံးမင်္ဂလာပါရှင်။အာမေလ20ရက်နေ့လမ်းစံတော်မှာညနေ3နာရီနန်းချီရဲ့ surprise offer promotion ရှိရယ်နော်။ No way I mean yay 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 Hello to me let's sound them pay hey Now be me ပြောတဲ့အသေးလေး Now we need to know it You know what I mean Don't let me go mellow You know what I mean You got to check when down for She goes on pulling and lonely surprise အခွေကို live ဝေယူကြမဲ့ပရိသတ်တွေအတွက် cancel မဲ့ season တွေ live တွေ့ရှိအားပေးကြမဲ့ပရိသတ်တွေအတွက်လည်း netto နဲ့တူတူ game တွေဆော့ပြီးတော့အမှတ်တရလက်ဆောင်တွေပေးမဲ့ season တွေအများကြီး season ထားတာဖြစ်တဲ့အတွက်ဘယ်လိုမျိုး surprise တွေအများကြီးရှိနေဦးမလဲဆိုတာကိုရင်လာကြည့်မှသိမှာနော်စံတာမှာညနေ3နာရီနန်းချင်းနဲ့အတူတူတခြားလူညာရှင်မောင်နှမတွေကလက်မှတ်ရေးထိုးပြီးတော့တိကျပြပေးမှာဖြစ်တဲ့အတွက်နန်းချင်းရဲ့ surprise အခွေ promotion လေးမှာအားလုံးတွေ့ကြပါစို့ Surprise me over happy birthday